ကဘာကြီးပေါ်သို့ရိုနယ်ဒိုယူဆောင်လာတဲ့အောင်ပွဲခံရအသစ်ကိုသဘောကျကြီးကြာနေကြတဲ့ဘောလုံးပရိသတ်များပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မနေ့ဆော့ပိုင်းကကစားခဲ့တဲ့ယူရိုပါလိပွဲစဉ်မှာယူနိုက်တက်ဟာရှာရက်ကို3-0မရှိနဲ့အနိုင်ရရှိခဲ့ပါတယ်ယူနိုက်တက်ဟာပထမပိုင်းမှာဒါလော့ရဲ့ခေါင်းတိုင်ဂိုးနဲ့ဦးဆောင်နိုင်ခဲ့တာဖြစ်ပြီးဒုတိယပိုင်းမှာရက်ဖိုးနဲ့ရိုနယ်ဒိုတို့ကနောက်ထပ်အတွင်းဂိုးတွေထပ်မံအတွင်းယူနိုင်ခဲ့တာဖြစ်ပါတယ်ယူနိုက်တက်ဟာဒီကွယ်လုံးနီးပါးရှာရက်ကိုဖိအားပေးကစားနိုင်ခဲ့ပေမဲ့တင်းကိုတွေရရှိဖို့ယုံကန်ခဲ့ရပါတယ်။သူသဖြင့်ပထမပိုင်းမှာဒရက်ဆက်ထိုးပွားမှုတွေလုံနိုင်ခဲ့ပေမဲ့ရှာရက်ရဲ့ကျွတ်တဲ့ခံစင်ကြောင့်လည်းကုသမရဲ့လက်စွမ်းပြမှုတွေကြောင့်တင်းကိုတွေစောစောစီးစီးမရရှိခဲ့တာဖြစ်ပါတယ်။ဒီနေ့ပွဲစဉ်မှာတင်းကိုတွေကိုသွင်းယူနိုင်ခဲ့တဲ့ရော်နယ်ဒိုဟာကဘာကြီးကိုထပ်မံလှုပ်ခတ်လိုက်ပြန်ပြီဖြစ်ပါတယ်။ရန်ဒိုဟာဂိုးသွင်းယူပြီးနောက်သူ့ရဲ့နာမည်ကျော်အောင်ပွဲခံနေဖြစ်တဲ့ C ကိုမတုံးမဲအောင်ပွဲခံနေအသစ်ကိုအသုံးပြုသွားခဲ့ပါတယ်။ရန်ဒိုဟာဂိုးသွင်းယူပြီးနောက်ကော်နာတော့ကိုပြေးသွားကရင်ဘတ်ပေါ်လက်နက်ဖက်ရှက်တင်ပြီးစိတ်အေးသွားတဲ့ဟန်နဲ့အောင်ပွဲခံခဲ့တာဖြစ်ပါတယ်။ဒီလိုအောင်ပွဲခံမှုမျိုးကိုအေဗာတန်ကိုအနိုင်ရရှိခဲ့တဲ့ပွဲစဉ်တုန်းကဂိုးသွင်းယူပြီးနောက်ပြုလုပ်ခဲ့ဘူးပေမဲ့အဲ့ဒီအချိန်တုန်းကသွင်းကိုမရရှိတာကြာလို့စိတ်အေးသွားတဲ့ပုံစံမျိုးနဲ့အောင်ပွဲခံခဲ့တာဖြစ်မယ်လို့ပရိသတ်တွေကယူဆခဲ့ကြပါတယ်။ဒါကြောင့်လေရိုနယ်ဒိုရဲ့အောင်ပွဲခံပုံစံကိုတချို့ဘောလုံးသမားတွေအစီအစဉ်တင်ဆက်သူတွေကအတူယူပြီးလှုပ်ခဲကြပါသေးတယ်။ဒါပေမဲ့ဒီတစ်ခေါက်မှာလည်းဂိုးသွင်းယူပြီးနောက်အလားတူပုံစံမျိုးထပ်မံအောင်ပွဲခံခဲ့တာကြောင့်ဒါဟာပေါ်တူဂီသားကြီးရဲ့အောင်ပွဲခံနေအသည့်ဖြစ်မယ်လို့ပရိသတ်တွေကသတ်မှတ်ခဲ့ကြသလိုသဘောလဲကျခဲ့ကြပါတယ်။ပရိသတ်တွေကရိုနယ်ဒိုဟာဒုတိယအကြီးအကျယ်ဆုံးအောင်ပွဲခံနေကိုကမ္ဘာကြီးထံယူဆောင်လာခဲ့ပါပြီ။စီအောင်ပွဲခံနေကနေခူးအောင်ပွဲခံနေဘောလို့ပြောဆိုထားခဲ့ပါတယ်။နောက်တစ်ခုကလည်းရိုနယ်ဒိုရဲ့အောင်ပွဲခံနေဟာအပစ်ဖြစ်လုံးတယ်လို့ပြောဆိုသွားခဲ့ပါတယ်။နောက်တစ်ယောက်ကလည်းရိုနယ်ဒိုရဲ့အောင်ပွဲခံနေကိုအယံသဘောကျမိပါတယ်။သူဟာစီးရဲ့နေရာမှာဒီအောင်ပွဲခံနေကိုအစားထိုးလိုက်ပါပြီလို့ပြောဆိုသွားခဲ့ပါတယ်။ရိုနယ်ဒိုဟာတရန်နဲ့ကစားခဲ့တဲ့ပွဲစဉ်တုန်းကပွဲသိမ်းခရမဟုတ်ခင်ကွင်းထဲကနေထွက်သွားခဲ့တာကြောင့်နီးပြတန်ဟက်ရဲ့အပြစ်ပေးခြင်းကိုခံခဲ့ရပါတယ်။ပြည်တဲ့အနေနဲ့ရိုနယ်ဒိုဟာ Chelsea နဲ့ကစားမဲ့ပွဲထက်လူဆင်းကနေချန်လက်ချင်းခံထားရပြီးတယောက်တည်းလေးကျင်ခံဆင်းခဲ့ရတာဖြစ်ပါတယ်။ဒါကြောင့် United နေပြတန်ဟန်နဲ့ Real တို့ကြာအဖို့တည်းဖြစ်လာပြီးလာမယ့်ဇန်နဝါရီပြောင်းရွှေ့ကာလမှာအသင်းပြောင်းနိုင်တယ်လို့နာမည်ကျော်သတင်းဌာနတွေကသုံးသပ်ရေးသားခဲ့ကြပါတယ်။ Real တရား Old Trafford ကနေထွက်ခွာတော့ပါလား။မြန်မာပလက်ဖောင်းပရိသတ်ကြီးကဘယ်လိုများထင်မြင်မိပါသလဲ။ Comment မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ်။